ဒီလိုမျိုးကြီးတွေကိုအလင်းမြန်ဆုံးနဲ့စိတ်ချရတဲ့ယူဆိုင်မှုလေဖြစ်နိုင်တာပဲလေဘိုင်ယိုဂျက်စ်ဆိုရင်ဘောခေါင်းကိုက်ခြင်းနဲ့ဖြားနာခြင်းများကိုအလင်းမြန်ဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတယ်ဘိုင်ယိုဂျက်စ်နံပါတ် 1 7ပြည်သမ्या မင်္ဂလာပါခင်ဗျာကျမ်းမာရေးပညာပေးတွေအပတ်စဉ်ပတ်စဉ်ဟောပြောလာတော့ တခါတခါကြတော့လေလူတွေကစိတ်ဝင်စားတဲ့အကြောင်းအရာလေးကိုကျမ်းမာရေးနဲ့နှွယ်ပြီးပြောတာပို့ပြီးတော့ကောင်းလိုက်မှထင်တာပေါ့နော်အဲ့တော့အခုလောလောဆယ်မှာကျွန်တော်တို့ပုံကိုကြီးတယောက်ကနေပြီးတော့သွေးသွားလှူတာပေါ့နော်သွေးလှူတဲ့ခါကျတော့ဝေဖန်တာလေးကဘယ်လိုလဲဆိုသွေးလှူတာအသက် 55နှစ်ဆိုလှူလို့မရတော့ဘူးလားပြမနိုင်ငံသွေးလှူပိုင်ကသွေးသည်အသက်သွေးတွေလှူကြပါလို့ပြောဆိုထားတယ်နိုင်ငံတကာမှာလည်းနိုင်ငံတကာချက်ချင်းနေသင်းတို့เนาะတော်တော်တကယ်သွေးလှူရှင်အဖွဲ့အစည်းအကြီးကြီးတွေကနေပြီးတော့ကျွန်တော်တို့သွေးတွေလှူကြတယ်သွေးလှူခြင်းအင်မတန်မုံမြတ်တာမိမိရဲ့ကိုယ်ခန္ဓာရဲ့အသွေးသာကိုထုတ်ပြီးတော့လှူတာပေါ့เนาะအဲ့လှူတာကိုတားဆီးလို့ရမလားမေးတာပေါ့ဒါပေမဲ့ဒီသွေးလှ
လဲကျွန်တော်တို့အကျိုးတက်ရောက်မှုရှိစေရမယ်အသက်ကယ်နိုင်ရမယ်ပေါ့သူဒီအသက်လို့ပြောထားတာဟိုအဲ့လိုမျိုးဖြစ်ဖို့အတွက်ကတော့လူတဲ့နေရာမှာကျွန်တော်တို့ကစည်းကမ်းသတ်မှတ်ချက်တွေလုပ်လာရတာပေါ့ဒါမှမဟုတ်ကျွန်တော် session နဲ့အောက်တွေ့မလို့ပါဘူးเนาะခုနကကိုယ်အလေးချိန်အမျိုးသားဆိုလို့ရှိရင်ပေါင်100 130ကျွန်တော်ချိန်လိုက်တဲ့ပေါင်130မရှိဘူးဆိုရင်သူ့ကိုကျွန်တော်တွေးလို့ရတယ် disqualify သူ့ကိုကျွန်တော်တွေးလို့မသင့်တော်တဲ့လူလို့ကျွန်တော်ကဖယ်လိုက်တာပေါ့အမျိုးသမီးပေါင်100တော့အနည်းဆုံးရှိရမယ်တွေးပေါင်ချိန်ခုနပြောလို့တော့60 60အောက်တော့မရောက်ပါဘူးတွေးပေါင်ချိန်140 80 140 90တယ်လဲတွေးလို့ရောကရှိတယ်ပြီးတော့တွေးလာလူလို့เนาะအဲ့တော့အကြောင်းမဲ့လာလူတာတော့ကျွန်တော်တို့ခွင့်ပြုလို့မရဘူးပေါ့เนาะအဲ့တော့တွေးလူရှင်တွေးလူဘန်တိုင်းမှာတွေးလူနိုင်တဲ့အသက်ကန်တဲ့ချက်ဒီလိုပဲကျွန်တော်တို့ကိုယ်အလေးချိန်ကန့်သတ်ချက်နောက်ခုနပြောတဲ့သူ့ကိုစမ်းသပ်စစ်ဆေးကြတယ်ပါတာပေါ့ပေါင်နေဖြစ်ရတယ်เนาะဒါကမြန်မာနိုင်ငံသွေးလူပံမှာလည်းထုံနီလကောင်ပဲနိုင်ငံတကာသွေးလူပံတွေမှာလည်းသူတို့စစ်ဆေးရတယ်ပေါ့အဲ့တော့ဒီသွေးတွေကိုကျွန်တော်တို့ကအနေအန်ဒီယကင်းစွာလူဖို့အတွက်စစ်ဆေးရတယ်သူ့ထဲမှာငပြားဖူးပါနေဘယ်လိုလုပ်ငပြားဖူးယူပါတဲ့သွေးကိုကျွန်တော်ယူလိုက်ပြီးတော့ကျွန်တော်တို့နောက်တစ်ယောက်ထဲသွင်းလိုက်နောက်တစ်ယောက်တန်းပြီးငပြားဖူးရမှာပေါ့ HIV ဖို့ပါနေရင်လည်းထုံနီတကောင်ပဲ HIV နောက်တစ်ယောက်ကိုကူးသွားမှာပေါ့ဒီလိုပဲအသေးအောင် B အသေးအောင် C เนาะ syphilis ဘိုးเนาะ syphilis ဘိုးရှိနေတဲ့သွေးဆိုရင်တော့ဘလောက်အသက်ပဲရှိနေကျွန်တော်ယူလို့မရဘူးเนาะအဲ့တော့ခုနကန့်သတ်ချက်တွေကအဲ့လိုရှိတယ်အဲ့တော့ဗမာနိုင်ငံအတွက်ကန့်သတ်ထားတော့အသက်18နှစ်ကနေ55နှစ်ဆိုပြီးတော့သွေးလူပံနေပြီးတော့လေကြင်ညာထားတာပေါ့တခြားနိုင်ငံတွေမှာကြတော့ကျွန်တော်တို့က60 65ပြောတယ်ပေါ့เนาะအဲ့တော့အသက်ကြီးရဲ့လူသွေးလူလို့အဲ့သွေးတွေကဘာတွေဖြစ်သွားမှာလဲပြန်ပြီးတော့ကျွန်တော်မေးစရာရှိတာပေါ့အဲ့တော့သွေးထဲမှာဘာတွေပါလဲဆိုတော့သွေးထဲမှာကျွန်တော်တို့သွေးနီဥ၊သွေးဖြူဥ၊သွေးရည်ကြီး plasma လို့ခေါ်တဲ့သွေးဥမွားဒါတွေကကျွန်တော်တို့အရေးတစ်ခုထဲမှာအမှုန်လေးတွေလိုပဲသွားနေတဲ့သွေးဥလေးတွေ။နော်ဒါမှသွေးကိုကျွန်တော်တို့ဗီဒီယိုတွေပိုင်းမှာတွေ့ဥပါလိမ့်မယ်သွားနေတဲ့သွေးဥလေးသွေးနီဥဆိုဘလိုပုံသွေးဖြူဥဆိုဘလိုပုံသွေးဥမွားဆိုဘလိုပုံသွေးမွားဆိုအသေးဆုံးလေးတွေပေါ့နော်။ဒီသွေးတွေဘယ်ကထုတ်လဲဆိုရိုးရင်းခြင်စီကနေထုတ်တယ်။အသက်ကြီးရဲ့လူတွေမှာခြင်စီတွေကညော့နေလာတတ်တယ်။ဒါမှမဟုတ်ကျွန်တော်အသက်ကြီးရဲ့လူကိုမလှူခိုင်းတာအဲ့ချို့နိုင်ငံတွေမှာအသက်60ပမာနိုင်ငံမှာ55ပေါ့နော်အဲ့တော့ဆိုတာကဒါပေမဲ့လှူလို့မရဘူးလားလို့မေးလာတော့ရှိတော့ကျွန်တော်ကလိုက်ရှာဖွေလိုက်တဲ့အခါကဘာပေါ်မှာ Guinness တဲ့ကျွန်တော် record ပေါ့နော်တကယ် Guinness ဆိုရင်ဝင်တဲ့အသက်ကြီးဆုံးတွေးလူထားတဲ့လူကအသက်60ရှိတယ်နော်အဲ့တော့ဆိုတာကသူက regular donor လို့ခေါ်တာအပတ်စဉ်ဆိုတော့ကျွန်တော်10ပတ်ပြည့်တိုင်းတွေးလူလာတာတွေးလူတဲ့အချိန်ပေါင်း1000ကျော်တယ်နော်အဲ့ Guinness ဝါဆက်မှတ်တမ်းဝင်လာတော့သူသွေးတွေပါဖြစ်သွားမယ်သူသွေးတွေခလေးတွေကိုသွင်းတာအသက်ကြီးရလူရဲ့သွေးကိုခလေးပေါင်း2တန်းကျော်သူအသက်ကယ်ခဲ့တယ်သူအချိန်ပေါင်း1000သွင်းပြီးတော့သူ့ရဲ့ unit ခလေးဆိုတော့1 unit တောင်ပြည့်စရာမလိုဘဲနဲ့နည်းနည်းဖဲပေးရတာသူကိုယ်တိုင်ကလည်း plasma တွေကြီးပဲလူတာအဲမှာသွေးဥတွေပါမလိုဘူးနော်အဲ့ရတွေကိုကျွန်တော်ဖဲလိုက်ပြီးအခုနောက်ပိုင်းနှီးပညာတွေထွန်းကားလာတော့သွေးထုတ်လိုက်ဖြစ်ရင်သွေးတွေမှာအကုန်ပါမှာပေါ့ဗျာသွေးပြီးဥရောသွေးနေဥရော plasma တဲ့အရေးကြီးတွေရောကျွန်တော်အကုန်ပါမှာပေါ့အဲ့ဒါတွေကိုအခုအပြင်မှာကျွန်တော်ခွဲထုတ်ပလိုက်တယ်အခုရန်ကုန်မှာရောဗမာပြည်မှာမြန်မာပြည်မှာလည်းကျွန်တော်တို့ကဒါမျိုးတွေ aphrasis လို့ခေါ်တယ်เนาะဒါလူတွေကတစ်ခါတစ်ခါကြာရင်ကျွန်တော်တို့ကသွေးတစ်ခုလုံးမယူတော့ဘူးသွေးကိုဖုတ်ထားတယ်ကြိုးတိုင်းနဲ့ဟိုဘက်ကိုတွန်းထားတယ်အဲ့ထဲမှာသွေးကိုကျွန်တော်ကသွေးဥတွေကြီးပဲ pack cell လို့ခေါ်တာပေါ့သွေးဥတွေကြီးပဲဖြည့်ပြီးဥတွေကြီးပဲအဲ့ထဲထုတ်ထည့်လိုက်တယ်အ
အရေးကြီးတဲ့သူ့လက်ထက်ပြန်သွင်းမိလိုက်တယ်။ဒီထဲမှာကျွန်တော်အရာကအဲ့လိုမျိုးနီးတွေနဲ့တွေးလူတဲ့နိုင်ငံတကာမှာနီးတွေရှိတယ်။ကျွန်တော်ဒီမှာတော့ဟိုးဘလတ်လို့ခေါ်တဲ့ခိုးလုံးထုတ်တာပါဗျာ။သူအရင်ကကျွန်တော်ငယ်ငယ်ကတည်းကဆိုလို့ရှိရင်ပလင်းနေတယ်ကျွန်တော်ကတူလောင်းတာ။အခုနောက်ပိုင်းကျတော့အိတ်တွေနဲ့ပလတ်စတစ်အိတ်တွေနဲ့တူလောင်းတာ။အိတ်ထဲမှာအကုန်လုံးအစင်းစင်းပ
င်ကြီးဆိုတာကျွန်တော်သွားတုတ်တယ်ဂရင်လိုပဲတသက်ရှိသေးတယ်အဲ့အခုတော့ကျွန်တော်ရိုးရိုးကရင်ပုံမှာပဲလှဲပြီးတော့ကျွန်တော်အောက်ကိုအနေလေးမှာချပီးထားတာပေါ့ဗျာတကယ်သွေးလူရှင်တွေအတွက်ကိုတီးတန့်ကရင်တွေကဘရက်ကရင်ကိုလှုပ်ရှားပြီးတော့ဟိုသွေးသွေးသွားသွားတွေရဲ့လုပ်တဲ့ဟာမျိုးတွေနိုင်ငံတွေကမှာရှိတယ်အဲ့တော့ဆိုတာကသူတို့ဒီမှာလဲလှူတဲ့ဟိုကငါတွေကသွေးအရေးကြီးပဲထုတ်ပါဆဲတွေမထုတ်ပါနဲ့ဆိုတာမျိုးပြောပြီးတော့အရေးကြီးတွေပဲလှူလို့ရခုနပြောတဲ့ကမ္ဘာပတ်တန်းဝင်သွားတဲ့လူကအရေးကြီးတွေကြီးပဲလှူတာတော့ကလေးတငယ်တွေအရေးကြီးအသွေးအူတွေဖယ်ထားတယ်သူကမှပြန်ခဲ့တယ်အဲ့အရေးကြီးနဲ့သွေးဥကိုအခုကျွန်တော်တို့နိုင်ငံမှာကြတော့ whole plug ကိုယူပြီးတော့စက်ထဲမှာကျွန်တော်ခွဲပလိုက်တယ်အရေးကြီးသက်သက်ဆဲသက်သက်နော်အဲ plasma သက်သက်ခုနက pack ဆဲသက်သက်ပေါ့အဲ့လိုခွဲလိုက်တယ်ခွဲလိုက်ပြီးအဲ့တော့မှလူအဲ့လူတွေကိုကျွန်တော်က pack ဆဲကိုဒီတထုပ်ထဲကနေပြီးတော့ကျွန်တော်၃ခုလောက်ပွားလိုက်လို့ရတယ်နော်အဲ့တော့ဆိုတာက1 unit အပြည့်ကို plasma ပေးလိုက်မယ်တယောက်ခုချင်းဆဲတွေတွန်းလိုက်မယ်ဆိုတော့လူနာရဲ့လိုအပ်ချက်ပုံမှာမူတည်ပြီးတော့အများစုသွေးသွင်းနေကြတာ whole blood ဆိုတော့တခါတည်းအကုန်လုံးသွင်းလိုက်တာများတယ်အဲ့ဒါကြောင့်ဘာလို့လဲဆိုရှင်ကားတိုက်လို့သွေးပြတ်သွားတယ်သွေးကြိုးတွေပြတ်ထွက်သွားတယ်သွေးတွေတန်နေတယ်ခွဲဆဲလိုက်လို့သွေးတွေတွန်နေတယ်ဘာညာပေါ့ဒီလိုမျိုးလေးကင်ဆာကြောင့်သွေးတွေရိုးရိုးကျသွားတယ်ဆိုတဲ့လူတွေကိုကျွန်တော်အများဆုံးသွေးတွေသွင်းပေးရတာတခြားသွေးရောဂါတွေကြောင့်သွေးသွင်းပေးရတာရှိရသွေးအားတွေနည်းနေတာလေဖြော့ပတ်လာတယ်သူမှကြည့်ရလို့ရှင် hemoglobin ဆိုတာတိုင်းလိုက်ရတယ်ဒါမှမဟုတ်သွေးလူမဲ့လူကိုကျွန်တော် hemoglobin တိုင်းပါတယ်သူ့ရဲ့သွေးတွေကိုကျွန်တော်တို့ကအသေးအောင်ဗီဖို့စီဖို့ HIV ဖို့ငှက်ဖျားဖို့စင်ချေရောက်ယောဂါပိုးပါကျွန်တော်တို့ထက်စစ်ပါတယ်စစ်ပြီးတော့မှဒါတွေကကျွန်တော်လှူသင့်တဲ့သွေဖြစ်ပြီးဆိုတော့မှလူများလူနာတယောက်တည်းကိုသူကအုပ်စုလေးတူရလားလို့တိုက်ပြီးတော့ကျွန်တော်ထည့်ပေးလိုက်ရပါတယ်ထည့်ပေးလိုက်ပြီးတော့ကျွန်တော်ဒီသွေးတူကိုသွေးတွေကိုခါလိုက်သူကငယ်တဲ့ကြီးရဲ့လူပဲသွေးကိုငယ်တဲ့လူလည်းထည့်လို့ပြဿနာမရှိပါဘူးအဲငယ်တဲ့လူပဲသွေးကိုကြီးရဲ့လူလည်းပြဿနာဘူးလူပါမှာမဖြစ်နိုင်ဘူးဘာလို့လဲဒီသွေးတွေရဲ့အကုန်လုံးကအရေးသွေးဟာယောဂါပေးရတဲ့ကင်းစင်းဖို့တော့ဒီဒါပေမဲ့တခုစီကဒီသွေးတူတာကိုကျွန်တော်အရက်တောက်ထားတဲ့လူတွေငွေစေဝါသုံးဆွဲထားတဲ့လူတွေစီကကျွန်တော်မယူပါဘူးဒီကြားထဲမှာတတ်မှတ်ချက်တစ်ခုရှိသေးတယ်လွန်ခဲ့သော3လကခုနကမကောင်းတဲ့အမျိုးသမီးတစ်ယောက်နဲ့ဆက်ဆံထားတယ်ဆိုရင်လည်းမယူဘူးအဲ့ဒါတွေကိုကျွန်တော်ဖောင်ပါဖြစ်ရတယ် तू ကလိန်ဖြစ်လိုက်ရင်ပဲနဲ့လုံးပါလွန်ခဲ့ဒါတည်းကသူ့ရဲ့ယာဆိုရင် तू ရေးရတာလေ तू ကဆက်ဆံထားတယ်ဆိုတော့ယောဂါတွေကကုနေမှာကျွန်တော်မသိဘူးအခုစစ်လိုက်မတွေ့ဘူးပေါ့တော့3လမှာတွေ့ပါဘူးအဲ့ကြောင့်ကျွန်တော်ကသွေးလူရှင်တွေဟာညောင်းကောင်းကောင်းမဒီနေ့မလူမယ်ဆိုညောင်းအေးဝဝအိတ်ထားမယ်အစာဝဝလည်းလည်းစားထားမယ်အရက်တောက်မထားဘူးစိတ်လေးတောက်မထားဘူးဆေးဝါးတွေမတောက်ထားဘူးဆိုတာမျိုးပေါ့နော်ကျွန်တော်သတ်မှတ်ချက်တွေရှိတယ်နောက်ဆုံးပဲအချိန်ကတောက်ထားတာလေအဲ့လိုတွေမိရအဲ့ဒါကြောင့်တခါကျဒီနေ့တော့မလှူပါနဲ့အုံးနောက်နေ့မှပြန်လာလှူပါဆိုတာမျိုးဒီဖာလို့ခေါ်တယ်နော်အဲ့ဒါမျိုးတွေကျွန်တော်ပြန်လေပြီးတော့သူ့နောက်တစ်ခေါက်မှပြန်လာပါဆိုတာမျိုးကိုုံရှိနေတယ်ကျွန်တော်တွေးမလှူခိုင်းဘူးကိုုံဆောင်ကိုုံပြီးတော့တော့မွေးပြီးတော့လေကုနာ46ရက်ကြာရင်တော့လှူလို့ရတယ်အဲ့အဲ့လိုမျိုးတော့အမြဲတမ်းလှူနေတဲ့လူကတိတ်လှူနေတာနော်အဲ့ဒါတချို့ဒီဘာရန်ကုန်မှာလဲယာနဲ့ချီပြီးတော့နှစ်အချိန်ပေါင်းယာနဲ့ချီပြီးတော့လူရဲ့လူရဲ့ရှိရခုနကဘာဂင်းနစ်ဝင်သွားတာထောင်တော့ချီထားသေးတယ်နော်အဲ့လိုမျိုးအသက်တွေလဲသူတို့အများနဲ့ regular donor တွေကတော့နိုင်ငံတကာမှာအများစုသတ်မှတ်ထားလေးရှိတာက regular donor ဆိုတာကအပတ်ခုန6ပတ်ပြည့်တိုင်းဒိုရီမဟုတ်ကျွန်တော်တို့3လပြည့်တိုင်းလှူနေတဲ့လူတွေဟိုးတွေကတော့ချက်လှူလာတာအဲ့ဒီလူတွေ60ကျော်သွားရင်လဲကျွန်တော်လှူဝင်ပေးတယ်80ကျော်သွားရင်လဲလှူလို့ရသေးတယ်သူစန္ဒရှိသလောက်ဒါက regularပထမအဦးဆုံးလှူခဲ့လူကတော့အသက်60မပြည့်လက်မခံဘူးဒါနိုင်ငံတကာတွေမှာเนาะဘာကြောင့်လက်မခံလဲဆိုတော့ခုနကျွန်တော်ပြောပါလားသူကတော့ကောင်းနေသေးတယ်အခုမှပထမအဦးဆုံးကြီးသူစလှူတာသူ့အတွက်လည်းကြည်ရသူ့ရဲ့ကျန်းမာရေးကိုလည်းကြည်ရသေးတယ်သူဘယ်တော့မောသွားမလားသူ့နှလုံးဘယ်တော့ပြက်နေလဲကျွန်တော်မသိဘူးလေအဲဒီသူတွေထုတ်လိုက်တဲ့အတွက်ကြောင့်အဲ့တော့သူ့အတွက်လည်းကျွန်တော်ကြည်ရတယ်ဒါကြောင့်ကျွန်တော်အသက်ကန့်သက်ချက်ကိုလှုပ်ကြတာဒါပေမဲ့ကြီးရဲ့ကန့်သက်ချက်ကိုတော့သိပ်ပြီးတော့ကျွန်တော်ကအရင်တင်းကျက်လေးမရှိဘူးဖြေလျှော့ပေးတယ်ဒါကြောင့်65ဆိုလဲလှူပါ90ဆိုလဲလှူပါဆိုတာမျိုးကမ္ဘာဂင်းနစ်ကခုန90တောင်မှကျွန်တော်ရှိသေးတာပဲเนาะသူတောက်လျှောက်နှစ်ပေါင်း40လောက်တောက်လျှောက်လှူလာတဲ့လူတယောက်เนาะအဲ့လိုမျိုးတွေရှိတယ်ဒါအဲ့တော့ကျွန်တော်တို့ငယ်တာကြတော့ကျွန်တော်တို့ကဖြုံဖြိုးတာတွေနှိကွေးမှာဆိုးတဲ့အတွက်ကြောင့်ကျွန်တော်က session နဲ့မပြည့်ရင်တော့ပြေးမလို့တချို့နိုင်ငံတွေမှာ16နဲ့ဒီညော့ပေးထားတယ်ဒါပေမဲ့အဲ့ရတွေကဒါအသက်ကန့်သက်ချက်ကိုယ်အလေးချိန်ကလည်းပြည့်နေအောင်မယ်ခုနပြောလို့ရယောက်ျားဆိုရင်အနည်းဆုံးပေါင်130ရှိရမယ်မိန်းမဆိုရင်အဲခုနပေါင်100ရှိရမယ်ဆိုတာမျိုးတွေပေါ့ပမာပြီမှာလည်းအလိုလက်မှတ်ထားတယ်အဲ့ဒါတွေကိုကြော်လွားပြီးတော့လူလို့မရဘူးလားရပါတယ်ဒါပေမဲ့အဓိကခွင့်မလွတ်နိုင်တာတွေကတော့ခုနကပိုးမွားတွေငွေသေးဆေးဝါးဆွဲထားတာတွေအခုတော့ကျွန်တော်ယူလို့မဖြစ်ပါဘူးအဲဒါမျိုးရှိလားမရှိလားဆိုတော့ကိုယ့်အကူဝန်ခံတာတွေလည်းရှိတယ်ပြီးတော့မှတခါကိုယ့်ကစစ်ဆေးရတာရှိတယ်တချို့ဟိုတုန်းကဆိုရင်ကျွန်တော်တို့က
ลูราวยูบีมาเค้าเนี่ยลูจีนเมียปูมาเซฟเลโบตุ่ยบาระทะเพิ่นลูจีนเมียกู้ตามูลานเปลี่ยนเลยลาแก่บาญาสาอีเนี่ยปู่ราชิอ่ะอะกูก็เราเอาไอ้เหลียวเหมือนไม่เข้าดอกเว้ยตะคาเดตะเชิงเนี่ยมาเว้ยเราเสร็จเลยเสร็จโลไม่ใช่ไม่อยู่กูชื่อๆเลยโซไม่อยู่กูไม่ใช่เลยโซอยู่เลยพี่แล้วมาไอ้กูน่ะต้วยเมลูมาเลยตนเราไม่ต้วยเนี่ยเตะล่ะสรุป grouping ตัวอุสุขวยดาเนี่ยไม่กล้าอูแมทชิ่งนะกูไต่จีอ่ะดิตัวนี้เนี่ยมูนาลีอยู่กูตัวนี้เนี่ยไต่จีอยู่แมทช์เลยเนี่ยก้าวเนี่ยต้องอย่างมึงเนี่ยไม่ใช่อูสรมาตวยอ่ะล่ะแล้วตัวนี้เนี่ยทรานซิชั่นเมดิซินสรว่าตีตันจังเราอธิบายภาษาอย่างตะคู่ขึ้นไปอ่ะเราก็ประมาณไหนกันมาแล้วปีนี่บาบีเออสรว่าก็อย่างน้อยเราจังเราไม่ใช่แกกูตวยโยคะเบิดาเนี่ยไม่ตู่กูตวยตวยเนี่ยตวยทุ่ยโยคะเบิดาป่ะเนาะอะเราจังเราอธ
တွေမှာလှူလို့ရပါတယ်ကောင်းတာကတော့တောက်လျှောက်လှူလာတယ်လို့ဒီနေ့မှစပြီးတော့လှူရင်လည်းငါတက်ကတော့65နဲ့ဖြစ်နေပြီဆိုတာကတော့ဒါကတိတ်တဘာဝမကြောက်ဘူးဗျာဘာလို့လဲဆိုဒီအယွေမှာငငယ်ငယ်တော့ဘာလို့မလှူခဲ့လဲဒီနေ့မှဘာအကျိုးအမြတ်နဲ့သူကလှူရင်လားလေအသူ့ရဲ့အလှူတော့မတားဘူးပေါ့လှူပေါ့နော်လှူတယ်အဲဒါကြောင့်ကျွန်တော်အသက်ကန်းသက်ချက်ကြောင့်တော့ကျွန်တော်ကဒီဖားလုပ်လို့မရှိပါဘူးနော်ဒီဖားဆိုတာမလှူပါနဲ့အောင်ပြန်လာပါအောင်မလုပ်လို့ဒါကြောင့်လေဒီသွေးတွေကိုကျွန်တော်ယူလိုက်မယ်ဒီသွေးတွေဟာခုနပြောတဲ့ဘောကပိုးမွှားတွေကင်းစင်နေပြီဆိုလို့ရှိရင်တော့ခလေးကိုပဲတွင်လူကြီးကိုပဲတွင်အမျိုးသမီးကိုပဲတွင်ဘလူတွင်အသက်ကြရာရောက်ပါတယ်လိုအပ်တဲ့အပေါ်မှာကျွန်တော်တို့ကူရမှာဖြစ်တော့ကြောင်းတွေးလူချင်းဟာကျွန်တော်လူတွေအတွက်ကျွန်တော်တို့အချိုးအမြတ်ဘာသာရေးရပဲကြီးเนาะစမ်းမာရေးရပဲကြီးခဏခဏမကြခဏတွေးလူတဲ့လူတွေဟာခုနကတွေးရိုးယောဂါမဖြစ်ဘူးเนาะနောက်ကခုနကဆီးရိုးယောဂါတွေမဖြစ်ဘူးကင်ဆာတွေမဖြစ်ဘူးဆိုတာမျိုးတွေကြောင့်ကျွန်တော်တို့တွေးတာရှိလာတယ်ခဏခဏပြောတွေးကြီးကခဏတွေးအစ်စ်ကဒီတွေးပါတခါလှူပြီးရင်တော့လှူပြီးရင်နှစ်ပတ်အတွင်းမှာပဲသူ့ရဲ့ volume ပေါ့နော်350 mm သူ့ကိုထုတ်လိုက်တယ်။အဲအဲ့ဒီကပြန်ပြည့်ပါတယ်။ပြီးတော့မှကျွန်တော် hemoglobin ပေါ့နော်သွေးအားနည်းတာတွေပါရောက်တာ။ကျွန်တော်ကပြည့်ဖို့တော့ကကျွန်တော်အနည်းဆုံး3လတော့စောင့်ရပါတယ်။ဒါတော့မှနှစ်ပတ်အတွင်းမှပြန်ပြည့်ကြတယ်။ဒီသွေးလူရှင်တွေကိုအခုသွေးလူဘန်ကနေပြီးတော့ဓာတ်ယူပါအစာအချွေလေးတိုက်မယ်ဗာလေးပေးလိုက်မယ်ပေါ့နော်။အဲ့တော့ဓာတ်တွေပြန်ပြည့်ဖို့ကအစာအာဟာရစားနေပြီးတော့အနားယူလိုက်ရုံနဲ့နှစ်ပတ်အတွင်းမှငိုသွေးအတိုင်းပြန်ပြည့်ပါတယ်။တော့ချက်ချင်းသွေးရမယ်အနေထားမျိုးပေါ့နော်လူသားတွေမှာအဲ့မျိုးကြတော့ကျွန်တော် fresh blood လို့ခေါ်တာပါအခုထုတ်ပြီးအခုသွင်းနေတော့မဟုတ်အခုထုတ်ပြီးကျွန်တော်တို့4-5ရက်တင်းသွင်းနေဆိုရင်တော့ကျွန်တော်က fresh blood လို့ခေါ်ပါတယ်เนาะအဲ့တော့ဒီတူလောင်ထားပြီးတော့မှတူလောင်တာလဲသူ့ရဲ့ခုနကတော့ပါသွေးရည်ကြီးဆိုလို့ရှိရင်ဗနေရက်ကြာပြီအထိပဲ9ရက်အထိပဲတူလောင်လို့ရမယ်ဒါပေမဲ့အပူချိန်ကတော့သူ့အခန်းပူချိန်မှာတူလောင်လို့ရတယ်ချို့ကြတော့မဟုတ်ဘူးအနှုတ်ကျွန်တော်ခုနကခဲအေးခဲထားမယ်ဆိုရင်25ဒီဂရီစင်တီဂရိတ်အထိတောင်ကျွန်တော်ထားပေးရတယ်အေးခဲထားတာတော့ချိုးကြတော့လဲကျွန်တော်က4ဒီဂရီ6ဒီဂရီပေါ့နော်အဲ့ဒီရဲ့စင်ဒီဂရိတ်လောက်မှာထားပြီးတော့တာမန်ဟိုးဘလတ်ဆိုလို့ရှိရင်အဲ့လိုနည်းနဲ့ကျွန်တော်သုံးလောင်ထားဒါမှမဟုတ်သွေးလူပန်ဆိုတာတီးသန့်ဗမာပြည်မှာသွေးနဲ့သွေးမှထုတ်တော်ပစ္စည်းများဥပဒေဆိုတာရှိပါတယ်အဲ့ဒီဥပဒေကိုလိုက်နာပြီးကျွန်တော်လောက်ရတာဖြစ်ပါတယ်ဒီဥပဒေကကျွန်တော် license ယူရတယ်တာမန်ပုဂ္ဂလိကဆေးရုံတွေမှာသွေးလူမယ်ဆိုလို့ရှိရင်တော့မှသူတို့ license ယူထားရပါတယ်စစ်ဆေးခံရပါတယ် license ရှိမှသာလဲသွေးလူခြင်းသွေးဖလှယ်ခြင်းကိုလုပ်လို့ရပါတယ်ဒါမှမဟုတ်အနေအထားချို့တော့နေရဆေးကန်းလေးတွေမှာဒီလူသွေးကိုထုတ်ပြီးတော့နောက်လူသွေးကိုထည့်မယ်ဆိုတာဒါတရားမဝင်ပါဘူးအဲ့တချို့တွေလည်းသွေးတွေကိုယူပြီးတော့အခုတချို့အပြင်ဆေးကန်းတချို့မှာကျွန်တော်တို့ဆိုတာကဆေးကန်းမလိုက်နာတဲ့ဒီရဲ့ဆရာဝန်တွေရဲ့တချို့လုပ်နေတာလေးကြားတာတော့ဒီထည့်ရနေပြီးတော့ကျွန်တော်က stem cell ဆိုယူပြီးတော့ကျွန်တော်တို့ကလင်အင်ကကြီးအောင်ထိုးတာတွေလည်းကျွန်တော်တို့တွေ့ရတယ်သူသွေးကိုထုတ်ပြီးတော့လူသွေးပြန်တို့တကယ်တမ်းကခုနပြောရင်တော့ဒါတွေဟာသွေးနဲ့သွေးပါထုတ်သောပစ္စည်းများဥပဒေနဲ့ညှိပါတယ်ဒီသွေးတွေကိုထုတ်ပြီးရုပ်ရှင်ပဲနေရာမှာတုံးပါလေ။ငါထုတ်ပြီးလို့ရင်အဲ့တော့ကျွန်တော်ဆိုတာကဒီတက်ခွဲစမ်းတက်ပါလား။တက်ခွဲစီကိုပို့ပါလား။ license ရှိပြီးသားနေရာကိုပို့ပါမယ်။ကိုနီးကိုဟာနဲ့သူတွေထုတ်ပြစ်တာ။နောက်တစ်ဦးကိုထည့်ပေးတာဆိုတာဥပဒေရကျွန်တော်တို့1900နှစ်ထိကြာနိုင်ပါတယ်ဆိုတာလဲကျွန်တော်ဒီပိုင်းနဲ့တခါလဲပြောလိုက်ခြင်းဖြစ်ပါတယ်။အဲ့တော့ဗမာနိုင်ငံမှာဆေးအသွေးနဲ့เนาะ blood and blood protect law ဆိုတာရှိတယ်။ဒီဥပဒေကဟိုးကျွန်တော်တို့နာအဖာလက်ထက်ထဲကကျွန်တော်တို့ထုတ်ထားတာ2015မှာကျွန်တော်တို့ပြန်ပြီးတော့ပြင်ဆင်ထားတယ်။ဒီဟာယနေ့ထိအသက်ဝင်လုံးဖြစ်တဲ့အတွက်ကြောင့်သွေးလူသွေးထုတ်မယ်။သွေးတွေတခြားသူကိုထိုးမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီဥပဒေတိုင်းကျွန်တော်တို့လိုက်နာဆောင်ရွက်ဖို့လိုပါတယ်။အားလုံးခြုံငုံပြီးတော့ပြောရမှာကအသက်ကြီးသောသူများမှထုတ်ယူသောသွေးသည်သွင်းတဲ့အခါမှာအန္တရာယ်လည်းမရှိပါဘူး။နော်ခလေးကိုလည်းသွင်းနိုင်ပါတယ်လူကြီးကိုသွင်းနိုင်ပါတယ်။သွေးလူတဲ့မွန်မြတ်တဲ့စိတ်ကလေးကိုတော့အားလုံးဓာတ်ရုပ်ခေါ်မှာဖြစ်ပါတယ်။ဒီအကျိုးကိုလည်းလှူတဲ့လူတိုင်းမှာခံစားရမယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျာ။